အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခုဒီ Manchester United အကြောင်းတစ်ခုပြောပြချင်တယ်ပေါ့အဲ့ဒါကဘာလဲဆိုတော့ United အသင်းအနေနဲ့သူတို့ရဲ့တိုက်စစ်ပိုင်းစောင်းရသည့်ဈေးကွက်မှာဘာတွေပြင်ဆင်မယ်သူတို့စဉ်းစားနေတဲ့အချိန်မှာခုလောလောဆယ်မှာသူတို့ရဲ့ဝါရင်တိုက်စစ်မှု Edison Cavani ကိုစာချုပ်တစ်ထပ်တိုးမယ်လို့ပြောထားတယ်။နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ထားတဲ့ Edison Cavani ဟာ United အသင်းမှာခြေစွမ်းပြကစားနေတဲ့ဆိုရှာကတော့သူ့ကို First Choice Center Forward အဖြစ်မသုံးဘဲနဲ့ Anthony Martial ရဲ့နောက်မှာဒီအရန်အဖြစ်သုံးတယ်တချို့ပွဲတွေမှာတော့ပွဲထွက်ခွင့်ပေးပေမဲ့သူ့ကိုတော့ဦးစားပေးကစားမှအဖြစ်တော့သူမသုံးသေးဘူး။ Cavani ကိုလည်းသူပြောထားတာကသူ့ကို Super Set ပုံစံဒါမှမဟုတ်ရှင်တစ်ခါလေကြာရင် Rotate ပုံစံနဲ့သွားမယ်လို့ပြောထားတယ်။ဒါပေမဲ့ United ကဒီနေ့ရာသီတွဲမှာခြေစွမ်းပြနေတဲ့ပါဝင်ကစားတဲ့အချိန်တန်းမှာလည်း Edison Cavani ဟာအသင်းအတွက် effect ဖြစ်တယ်။တကယ်ကို impact ဖြစ်တယ်။ကောင်းစွမ်းဆောင်ပေးနိုင်တဲ့အချက်ကြောင့် Edison Cavani ကိုတက်တန်းတိုးမယ်ဆိုပြီးတော့ဒီတရားသီတက်တန်းတိုးမယ်ဆိုပြီး Social နဲ့ Manchester United ဘက်ကထုတ်ပြန်ထားတယ်။ဒီအတွက်ကြောင့် Cavani တယောက် Manchester United မှာနောက်ထပ်တရားသီထပ်ရှိမယ်ဆိုတော့33နှစ်အရွယ်ရှိတဲ့ Cavani ကတက်တန်းတိုးမယ်ဆိုရင်သူတို့ရဲ့ January ကာလမှာတော့သူတို့ရဲ့နောက်ထပ်ကစားမတယောက်ဖြစ်တဲ့ဒီ Igalo ပေါ့ Igalo ကိုယ်တိုင်ကဒီလက်ရှိမှာဒီစာချုပ်တက်တန်းကုံဆုံးမှာဖြစ်တဲ့ကြောင့်သူကတော့သူ့ရဲ့ club ကိုပြန်မယ်ဆိုတော့ Igalo ထွက်သွားတဲ့အခါမှာလောက်ခလာစားလဲ3သိန်းကျော်2သိန်းလောက်တက်တာသွားမယ်အတွက် United က Cavani ကိုတက်တန်းတိုးဖို့လုပ်တာပါ Cavani ကိုခေါ်ကြတဲ့ကသူတို့ကအပိုတစ်နှစ်ထပ်တိုးလို့ရမယ်တက်တန်းအမြဲတမ်းထည့်ထားတယ်ဒါ Manchester United အနေနဲ့ဒီဘက်နောက်ပိုင်းမှာစာချုပ်တစ်ချုပ်ဆိုတဲ့အခါစာချုပ်တက်တန်းတိုးတဲ့အခါ club သင်းကခေါ်တဲ့အခါတိုင်းမှာတက်တန်းအမြဲတိုးတဲ့အခါမှာတစ်နှစ်အပိုအမြဲတမ်းထည့်ထားတယ်ဒါ United အတွက်နည်းနည်းလေး smart ဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့ Edison Cavani ကို United ကတက်တန်းတိုးစာချုပ်ထပ်တိုးမယ်ဆိုရှာအနေနဲ့သူကိုယ်တိုင် credit ပေးပြီးတော့တိုးမယ်လို့ပြောလို့ club သင်းဘက်ကတိုးဖို့ဆုံးဖြတ်တာဒီနေရာမှာCavani ကလည်းသူဒီကိုလာတဲ့အခါမှာသူဘာပြောလဲဆိုတော့ United မှာသူ့ကိုကြောနံပါတ်9ပေးပါဆိုပြီးသူ request လုပ်တယ်အဲ့ဒီချက်ကြောင့်ပဲ Social ကိုတိုင်က Manchester United ကသူ့ကိုကြောနံပါတ်9ဝစ်ဆင်ဖို့ဆုံးဖြတ်ပြီးပေးခဲ့တယ်ဆိုတဲ့အကြောင်းလေးဖော်ပြထားတယ်ဆိုတော့ United အနေနဲ့အခုလောလောဆယ်မှာကစားမအင်အားတောင်းတင်းတဲ့အခါမှာသူတို့ရဲ့ကွင်းလေကစားမ Donny van de Beek နဲ့ Pogba ရဲ့အပြောင်းရွှေ့ကတော့မရေရာဘူး။သူတို့ပြင် Juventus ကသူ့ကိုပြန်ခေါ်ခြင်းနဲ့ဒါပေမဲ့ပေါင်တန်း90ထက်ပိုမသုံးချင်ဘူး။တချို့ report တွေမှာတော့ Paulo Dybala နဲ့လဲချင်တယ်။ဒါပေမဲ့ Manchester United က Dybala plus အပိုစုကြီးငွေကြီးထပ်လိုချင်တယ်။ဒါ Pogba ရဲ့အခြေအနေကတော်တော်လေးကိုစဉ်းစားရဖြစ်လို့တစ်ဖက်မှာလည်း Donny van de Beek ရဲ့အခြေအနေလည်းရှိတယ်။သူကိုယ်တိုင်က United ကိုပြောင်းလဲရတဲ့အချိန်မှာကစားခွင့်မရတော့သူ့ရဲ့အခြေအနေကလည်းမရေရာဘူး။ဒါကြောင့်သူ့ဘော်ကိုမေးခွန်းထုတ်နေသလိုသူဘာကြောင့် United ကိုရွေးချယ်ခဲ့လဲဆိုတဲ့အကြောင်းတွေလည်းရှိတယ်။ဒါကအခုလောလောဆယ်ပေါ့ United အနေနဲ့ဒီဒါဗစ်အာလာဘာရဲ့ပြောင်းရွှေ့ပေါ့စန္ဒဘတ်ဖြစ်တဲ့ဒီဘိုင်မြူနစ်ရဲ့နောက်ခံလူဒါဗစ်အာလာဘာကိုခေါ်ဖို့လိုချင်ခဲ့ပေမဲ့သူ့ရဲ့လောက်ခလာစာဟာအများကြီးဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ခေါ်ဖို့အရန်ခက်ခဲသွားတယ်ဆိုပြီးပြောထားတယ်။ဒါကြောင့်ဒါဗစ်အာလာဘာက Manchester United ကိုပြောင်းရွှေ့မှာမဟုတ်ပါဘူး။ဒီကတစ်နှစ်ကိုယူရို30တောင်းနဲ့ဆိုရှာနဲ့ဘုတ်ဖွဲကဒါပေမဲ့အာလာဘာရဲ့တောင်းဆိုမှုကိုပယ်ချခဲ့လို့သူတို့ခေါ်မှာမဟုတ်ဘူးပြောထားတယ်ဒါပေမဲ့နွေရာသီကြရင်တော့ဒေးယောဥပမာခါနိုရဲ့ဒီရော်ဂျီစာချုပ်ကိုဖျက်ပြီးတော့ခေါ်ဖို့လုပ်မယ်ဒါအပြင်နောက်ထပ်ဘိုးနောက်ခံလူတယောက်ပေါ့အခုလောလောဆယ်မှာ United ရဲ့ဒီအမှုဆောင်ဂျိုအန်ဒူကကစားမ4နေရာအတွက်သူ့ကိုယာထားပေးရတယ်ဗျာခုလောဆယ်မှာဒီ Manchester United က Jadon Sancho ကိုပြန်လိုက်နေတယ်ဆိုတဲ့သတင်းတွေတွေ့ထားသလိုတစ်ဖက်မှာလည်းဒီဘယ်လိုပြောမလဲဒီညာနောက်ခံလူ Kieran Trippier ကို United ကလည်းလိုချင်တယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကဆို United က Kieran Trippier နဲ့ဆွေးနွေးခဲ့တယ်ဆိုပြီးပြောထားသလို Atletico Madrid ရဲ့ကစားမကိုသူတို့ခေါ်ချင်တယ်ဒါကြောင့် Trippier ရှိတယ် Sancho ရှိတယ်ဒါကတော့ United ပြန်လိုက်နေတယ်ပြောဘိုးနောက်ခံလူတယောက်နဲ့ကွင်းလေကစားမတယောက်ပေါ့စုစုပေါင်း4ယောက်ဒီကြားထဲမှာတော့ Paulo Dybala ကတော့အစ်စ်ပါတာပေါ့ဆိုတော့ဒါ United နဲ့ transfer အပြောင်းရွှေ့ကနည်းနည်းလေးတော့ interesting ဖြစ်တယ်ဆောင်းရသည်မှာလူဝယ်လားမွယ်လားတော့မသိကြဘူးသိကြတာတော့Edison Cavani ကို Manchester United ကတစ်နှစ်သက်တမ်းတိုးဖို့သဘောတူလိုက်ပါပြီ။ Social ကိုယ်တိုင်က approve လုပ်တဲ့အခါမှာ United ကသူ့ကိုသက်တမ်းတိုးမယ်။33နှစ်ရွယ်ရှိတဲ့ဝါရင်တိုက်စစ်မှုကြီးက Manchester United မှာပဲဆက်ရှိမှာပါ။ဒါအပြင်တစ်ဖက်မှာလည်းစိတ်ဝင်စားစရာအနေနဲ့ဘယ်လိုပြောမလဲဒီအပြောင်းရွှေ့ထဲမှာဒီခြားကစားမတွေဘယ်သူရောက်လာမလဲဘယ်သူတွေကရော United ကထွက်မလဲဒီကြားထဲမှာ Marcos Rojo တို့ Romero တို့အပြင် Jesse Lingard နဲ့ Phil Jones တို့လိုကစားမတွေလည်းထွက်မယ်ဖြစ်တဲ့ကြောင့်အဲ့ကစားမတွေရှိကသာပတ်စံရရင် United လည်းအတိုင်းအတာတစ်ခုထိကစားမသစ်ဝယ်ဖို့အခြေအနေကောင်းပါတယ်ဒါကတော့လက်ရှိအခြေအနေရ Manchester United ရဲ့အကြောင်းနဲ့နောက်ဆုံးရအကြောင်းလေးအပြင် Edison Cavani ရဲ့စာချုပ်သစ်အကြောင်းကိုပါတင်ဆက်ပေးတာပါပရိသတ်တွေအနေနဲ့ရော
ခဗာနီကိုတက်တန်တိုးတာမှန်လားနောက်ဒါဗစ်အာလာဘာကိုမခေါ်ဖို့ဆုံးဖြတ်ချက်ကရောမှန်ကန်လားနောက်ဂျေဒန်ဆန်ချိုကိုဘူရီရှာဒေါ်မန်ကတောင်းဆိုတဲ့ပြောင်းရွှေ့ခြင်းမျိုးကိုနည်းနည်းလေးရှော့ရပြီးတော့နည်းနည်းထက်ရှော့ပေးပြီးတော့များခေါ်ဖို့ကြိုးပမ်းမှာလားဆိုတဲ့အကြောင်းတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ